ဝင်နေရောင်းရင်လည်းဟက်ပီနျူးယီးယားဆိုဝင်နေရောင်းရင်လည်းဟက်ပီဘာသဒေးဆိုပြောကြပြန်နောက်ကသာဟက်ပီလို့ဆိုတာစိတ်ထဲကတကယ်ပြောလို့ရလားမဟုတ်အဲဖခင်လုံးနေစင်ညာသုံးသပ်တယ်လို့ပဲဘယ်တတဝါကြည့်ကြည့်လူသားတွေတဲကဘယ်လူမျိုးတွေပဲကြည့်ကြည့်ဘယ်ဘာသာဝင်တွေပဲကြည့်ကြည့် ဝေးလာတယ်ဟိုတယ်သေးတယ်တင်းကြိုင်းမရှိတဲ့နိုင်ငံရှိမှမရှိဘူးပြောကြလိုက်ပဲအိန္ဒိယမှာတင်းကြိုင်းမရှိဘူးဟုတ်တယ်ဟိန္ဒူတွေကတော့မြစ်ချောင်းကလေးရှိလို့ရှိရင်အဲ့ဒီနာမှာတချို့ပြီးရဲမြောက်လိုက်တာဒါသူတို့တင်းကြိုင်းလောကလူတွေဟာ ဝိလာပြီးတော့အိုပြီးတေချာရာကြည့်တယ်အဲ့ဒါကိုကဘဝဆိုတာကျင့်သက်ဆရာမကောင်းဘူးလို့ကျင့်သက်ဆရာမကောင်းတဲ့ဘက်ကကြည့်တာဒါပြင်ဘဝဟာကျင့်သက်ဆရာကောင်းတာတွေရောရှိသလားဆိုတာရှိပါတယ်ရှိလို့ပဲလူတွေကပြောနေကြတာပေါ့ဘဝရထားလို့ရှိရင်မျက်စိကလာတာပတာတွေမြင်ပြီးတော့စိတ်ထဲကချမ်းသာမှုတွေရတယ် နာကကိုကြိုက်တဲ့အတန်လေးကြားရရင်စိတ်ချမ်းသာမှုတွေရကြတယ်နှာခေါင်းကမွေးကြိုင်တဲ့အနံကလေးရှူရရင်တရားကကောင်းတဲ့အရာသာလေးစားရရင်ခန္ဓာကိုယ်ကအထီးအတွေ့ကောင်းတာလေးထီးတွေ့ရစိတ်ထဲကကောင်းတဲ့အတွေးလေးတွေတွေးရလို့ရှင်ပြောတာပဲပေါ့အဲ့ဒီပျော်ရွှင်မှုလေးတွေပေါ့ပါလူတွေဟာตายရပြီးတော့နေကြတယ်ဒါဘဝရဲ့ตายရမှာ သာဝရตาลตายาလို့ရလာလို့ဆိုမရဘူးตายာမှုတည်တခဏများသာဖြစ်တယ်အမှန်တမ်းအချိန်တူတောင်းနေအချိန်တူတောင်းတော့လေလူတွေဟာตายာမြင်ရင်ตายာနေတူချောင်းตายာတာလဲဆိုဟောဒီဘဝတဏှာချောင်းตายာဂျင်တ်တယ်ဘလောက်ပဲဘဝကြီးဟာဒုက္ခရောက်ရောက်မျက်ရည်တုတ်ပြီးတော့ပြုံးတော့တာပဲလူတွေနော်မျက်ရည်တော့ကျလိုက်တာပဲငိုလိုက်တာပဲ ပြီးရင်တော့ပြုံးသွားပြီ။ကလေးလေးတွေနဲ့အမတန်တူတယ်။မိဘလုပ်တဲ့လူကကလေးလေးကိုဆုံးမလိုက်ရိုက်လိုက်လို့ရှင်တင်မလေးပုတ်ပြီးတော့ဟိုပြင်မဲ့ရောက်တော့ရီးနေတယ်။အဲ့ဒါလည်းပဲလောကလူသားတွေဟာဒီနာမျက်ရည်ကြပြီပဲလို့ဟိုနာကြတော့ပြုံးနေကြပြန်တယ်။အဲ့ဒါကြောင့်မလို့တန်တရာဟာမဆုံးနိုင်ကြဘူးတဲ့။ဘဝတဏှာရှိနေလို့တန်တရာမဆုံးနိုင်တာ။